ဖြစ်နေတာကအစ္စလာမစ်နိုင်ငံတွေရဲ့ဂျွန်လုံနေရတဲ့အလုပ်ကအစ္စလာမ်တွေရဲ့စာပိတပကံကိုဆေးရတဲ့အလုပ်ပြောနေတာတွေကအစ္စလာမ်မုံဒီဘာလဲဗျာခမရတို့တွေမှာမွေးလာကြတဲ့ကဥနောက်ဆိုတာမပါလာခဲ့တာလားဒါမှမဟုတ်ချက်တဲ့စိတ်ဆိုတာခမရတို့မှာတကယ်ပဲမရှိတာလားဖြေပြနော်အလုံးမင်္ဂလာပါဗောနော်အလုံးတွေများနေလို့ငါတို့ line မတက်နိုင်တာလည်းကြားရဗောနော်အဲ့တော့အခုမှပဲအလုံးတွေအလုံးပြီးသွားရဗောထားပါအဲ့တော့လူရင်းတို့ချင်းပဲပြောမယ်ကွာငါတို့ဒဲပဲကြုံကြတာဗောနော်အရင်လို့အဲ့တော့ငါတို့ကလားအကြောင်းမပြောတာငါတော်တော်ကြာသွားပြီအဲ့တော့ငါကလားအကြောင်းကမပြောတော့ဘူးလို့နော်ပြောတော့ဘူးဆိုတာမျိုးကဘာလို့ဆိုတော့မပြောရှင်ဘူးကွာမပြောရှင်ပြောရတဲ့ခါအကြိုက်မှလည်းကိုမအကုသိုလ်စိတ်များတယ်ပူလောင်ရတယ်နော်ဒီကောင်လေးအကြောင်းကိုပြောရတာဟုတ်ရနော်မပြောတော့ဘူးကွာဒီဘင်္ဂလီကိစ္စတွေဘာတွေလဲကိုထက်တိတက်နားလဲတဲ့လူကြီးတွေလည်းအများကြီးရှိတာပဲဒီနိုင်ငံမှာသူတို့ပဲပြောပါစေဆိုကွာညင်နေလိုက်တာမရဘူးဒီမှာတွေ့တာပြောရတာဒီကောင်အဲ့တော့ဒီကောင်လိုလူတွေကကိုယ်တွေလိုလူမျိုးလိုအပ်တယ်နော်လိုအပ်တာသူကအဓိကပြောချင်တာကကလားနိုင်ငံတွေမှာကြုံခံနေတဲ့ကလားစာပိသားပကံတွေကိုဆေးရပြီးတော့မှကလားတွေကိုမကောင်းကြောင်ပြောနေတာကတော့တို့ကသွားတာလာတာအဓိကကတော့ကာတာနိုင်ငံမှာရှိတဲ့အလုပ်သမားတွေဟလာအိုမန်နိုင်ငံမှာရှိတဲ့လူတွေဒူဘိုင်းတို့မလေးရှားတို့မှာတွားပြီးအလုပ်လုပ်နေရတဲ့မြန်မာနိုင်ငံကလူတွေကိုစောင်းပြောသွားတာနော်ယောက်ျားတန်ပဲကွာစောင်းပြောသွားတာအဲ့တော့အစ္စလာမ်ဘာသာဝင်တွေဟလာစားရတဲ့ပကံကိုဆေးရတယ်အစ္စလာမ်ဘာသာဝင်တွေရဲ့ကျွန်းတွေလုံနေကြပြီးတော့အစ္စလာမ်ဘာသာကိုမကောင်းပြောတယ်ပေါ့အဲ့တော့အဲ့စကားနဲ့ပတ်သက်ပြီးတော့တခုစိန်ခေါ်ရှင်တယ်နော်အဲ့လားဘာလဲဆိုရင်မင်းပြောတဲ့ကာတာအိုမန်ဒူဘိုင်းမလေးမှာရှိနေတဲ့ကလားတွေစီမှာအလုံးလုံးနေတယ်မင်းပြောသလိုကလားတွေစီမှာကျွန်းခံနေတဲ့ငါတို့နိုင်ငံသားတွေအကုန်လုံးငါတို့ပြန်ခေါ်မယ်အကုန်ပြန်ခေါ်မယ်ဒီနိုင်ငံမှာရှိနေတဲ့မင်းတို့အစ္စလာမ်ဘာသာဝင်တွေအကုန်ထွက်သွားပြီမလားအဲ့လောက်ငါစိန်ခေါ်ချင်တယ်ထွက်သွားပြီမလားမြန်မာနိုင်ငံမှာအစ္စလာမ်ဘာသာဝင်တယောက်မှမရှိစေရဗလီတစ်လုံးမှမရှိစေရဒီနိုင်ငံမှာအစ္စလာမ်ဘာသာဝင်တွေကိုဘန်မယ်အစ္စလာမ်ဘာသာကိုဘန်မယ်မြန်မာနိုင်ငံကနေစိန်ခေါ်ရဲလားအဘက်ကနေ okay တယ်ဆိုရင်တကယ်ကိုအဲ့နိုင်ငံကိုမင်းတို့ပြောတဲ့ကလားနိုင်ငံတွေကိုရောက်နေတဲ့မြန်မာနိုင်ငံသားတို့ငါရအောင်ခေါ်မယ်ဟဲ့အကုန်ပြန်လာစီရမယ်မင်းတို့မုံလုံးလို့ပြန်လာမှာမင်းတို့ကလားတွေကိုမုံလုံးလို့ရှာပေါ်မျက်ပေါက်ရင်မျက်ပေါက်ပလေးစီနော်အကုန်ပြန်လာမှာမယုံကြည်ထားလိုက်အော်ငါတို့ပြန်ရင်ငါတို့နိုင်ငံကြီးမှာကလားတွေတယောက်မှမရှိတော့ဘူးဆိုတာနဲ့တည်းအဲ့အတွင်းနဲ့တည်းရှာပေါ်မျက်ပေါက်ရင်မျက်ပေါက်ပလေးစီအကုန်ပြန်လာကြမှာမင်းတို့ကိုအလောက်ထိကိုမုံလားမင်းတို့ကများငါတို့ကြုံနေဘာညာကြီးလာပြောနေတယ်စိန်ခေါ်ရဲလားနော်စိန်ခေါ်ရဲလားမင်းတို့ဒီနိုင်ငံကနေအကုန်ထွက်သွားမလားအစ္စလာမ်ဘာသာဝင်တယောက်မှကလားအထီရောကလားအမရောတယောက်မှမမြင်ချင်ဘူးမင်းတို့ကလားနိုင်ငံတွေမှာရှိနေတဲ့အလုံးလုံးတဲ့ငါတို့နိုင်ငံသားတွေအကုန်ပြန်လာစီရမယ်မင်းတို့ကလားအနေနဲ့စက်ကိုမဆက်ဆံဘူးကွာစိန်ခေါ်ရဲလား